မြန်မာနိုင်ငံအနေနဲ့အာဆီယံဥက္ကဋ္ဌဖြစ်တာဝန်ယူနေစဉ်ကာလအတွင်းအာဆီယံကာကွယ်ရေးဝန်ကြီးများအစည်းအဝေးကျင်းပဆောင်ရန်ကိုထုတ်ပြန်နိုင်ခဲ့ခြင်းအပါအဝင်သဘောတူညီချက်၄ခုကိုဆောင်ရွက်နိုင်ခဲ့တယ်လို့ကာကွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒုတိယဗိုလ်ချုပ်ကြီးဝေလင်းကပကံမှာကျင်းပနေတဲ့အာဆီယံကာကွယ်ရေးဝန်ကြီးများအလို့သဘောအစည်းအဝေးအပြီးသတင်းမီဒီယာရဲ့န
ဒီသုံးနှစ်တာဆောင်ရွက်မဲ့လုပ်ငန်းစီမံချက်ကိုအတည်ပြုဆောင်ရွက်နိုင်ခဲ့လို့ဆိုပါတယ်။ဒါအပြင်အာဆီယံကာကွယ်ရေးဆိုင်ရာသုံးနှစ်တာလုပ်ငန်းစီမံချက်ကိုအတည်ပြုဆောင်ရွက်နိုင်ခဲ့သလိုအာဆီယံနဲ့အပေါင်းနိုင်ငံတွေရဲ့ကာကွယ်ရေးဝင်ကြီးများအဖွဲ့အစည်းဝေးတွေမှာလှုံ့ဆော်လုံနေတွေနောက်ဆက်တွဲသဘောထားစာတမ်းတွေကိုလည်းအတည်ပြုနိုင်ခဲ့တယ်လို့ဒုတိယဗိုလ်ချုပ်
ကာဝေးဆိုင်ရာကဏ္ဍမှာအတူတူပါပူးပေါင်းအကောင့်တွေပေါ်မှာဖြစ်ပြီးတော့အဓိကအဖြစ်တော့ဒေတာတွင်ကာဝေးရဲ့လူမျိုးဆိုင်ရာပူးပေါင်းဆောင်ရွက်မှုတွေကိုမှခိုင်မာလာမယ်လက်ရှိဆောင်ရွက်နေတဲ့လက်တွေ့ပူးပေါင်းဆောင်ရွက်မှုတွေကိုပို့ပြီးတော့တိုးမြှင့်မယ်ကာဝေးရဲ့လူမျိုးကဏ္ဍဒီမှာတက်ဆိုင်ပြပူးပေါင်းဆောင်ရွက်သွားဖို့ဆောင်ရွက်မယ်ဒါအပြင်ဆွေးနွေးမဲ့နိုင်ငံတွေ
ောင်ထက်ပေါ်ရေးဆွဲသွားတာဖြစ်တယ်လို့ကျွန်တော်တင်ပြလိုပါတယ်။နောက်ချက်ခုနကျွန်တော်ရှင်းလင်းခဲ့တဲ့အာဆီယံကာဝေးဝန်ကြီးများကြားတည့်ရဲ့ဆက်သွယ်မှုစနစ်တည်ထောင်ရေးစံတမ်းဖြစ်ပါတယ်။ဒါလည်းတင်ပြလို့ရှင်တော့ကျွန်တော်တို့ဘရူနိုင်းနိုင်ငံတွေကအဆိုပြုခဲ့တဲ့ဟာကိုအတည်ပြုနိုင်ခဲ့ခြင်းပဲဖြစ်ပါတယ်။ဒီဟာကိုလည်းကျွန်တော်တို့နာမည်2015မှာdirect communication link ကိုအကောင့်ပေါ်ထည့်အောင်ဤပညာရပိုင်းဆိုင်ရာတွေကိုကျွန်တော်ဆက်တဲ့ဆောင်ရွက်တော့ရှိပါတယ်။အဲ့လိုတည်ဆောင်လိုက်ခြင်းအပြင်ကျွန်တော်တို့ရည်ရွယ်ချက်ကတော့အရေးပေါ်ကာလတွင်ဖြစ်ပေါ်လာတဲ့သမျိုးကြမှုတဲ့စိန်ခေါ်မှုတွေတော့ကျွန်တော်တို့ရဲ့ဒေတာတွေမှာဖြစ်နေတဲ့သဘောဘီအန်တွေတော့ပြင်လဲပြင်းတွေမှာဖြစ်ပေါ်နေရှိတဲ့တရားမဝင်လူပုံကူးမှုပေါင်ကူမှုပြင်လဲတည်းများမှုပြန်လေပြန်ဆိုင်ရာအငင်းပွားမှုတွေကိုအချိန်နဲ့အပြည့်ကြီးဖြည့်ရှင်းဆောင်ရွက်သွားနိုင်မှာဖြစ်ပါတယ်။ဒါပြင်တနိုင်ငံနဲ့တနိုင်ငံကြားလူသားအတက်တင်းမှန်မှုတွေမရှိစေအတွက်ကာဝေးဝန်ကြီးများအကြမ်းမှာအချိန်နဲ့အပြည့်ကြီးတိုက်ရိုက်ဆက်သွယ်ဖြည့်ရှင်းဆောင်ရွက်သွားနိုင်မဲ့အကျိုးကျေးဇူးအခွင့်အရေးများလည်းကျွန်တော်ရရှိမှာဖြစ်ပါတယ်။အထောက်အကူကကျွန်တော်တင်ပြခဲ့တဲ့အချိန်မှာ2015လိုမှာလောက်အပြည့်မှာအပြည့်တဲ့အကောင့်ထက်ပေါ်ဆောင်ရွက်သွားနိုင်ဖို့အတွက်ကျွန်တော်တို့ကလေးကဝလာပြုပြီးတော့ဆောင်ရွက်ထားချင်ဖြစ်ပါတယ်။အခုလိုသဘောတူညီချက်တွေဟာမြန်မာနိုင်ငံကဥက္ကဋ္ဌဖြစ်တာဝန်ယူခဲ့စဉ်ကာလအတွင်းကျင်းပခဲ့တဲ့အစည်းအဝေး19ခုကဆွေးနွေးတည်ပြခဲ့တဲ့ရလဒ်တွေဖြစ်ပါတယ်။